စနဝါရီ32ရက်နေ့ဗုဒ္ဓဟူးနေ့မှာကျုံနောက်ကျုံငယ်ဖြစ်စဉ်တစ်ခုဖြစ်အကြီးမားဆုံးနဲ့အတောက်ပဆုံးဖြစ်တဲ့စူပါမွန်လတလမှာဒုတိယအချိန်မြောက်လာပြည့်တဲ့ဖြစ်စဉ်ဖြစ်တဲ့ဘလူးမွန်းနဲ့လက်ချက်ချင်းတို့တပြိုင်တည်းဖြစ်ပေါ်မှာဖြစ်ပါတယ်ဒီဖြစ်စဉ်ဟာ35နှစ်အတွင်းပထမဆုံးအချိန်ဖြစ်ဖြစ်ပေါ်တာဖြစ်ပြီး2030ခုမတိုင်ခင်အထိနောက်တစ်ချိန်မြင်တွေ့ရမှာမဟုတ်ပါဘူး1982ကလေးကစပြီးဒီလိုမျိုးဖြစ်စဉ်သုံးခုစလုံးတပြိုင်တည်းဖြစ်ပွားခဲ့ခြင်းမရှိသလိုလာမယ့်2030ခုမတိုင်ခင်အထိလည်းမြင်တွေ့ရမှာမဟုတ်ပါဘူးဒါကြောင့်လဟာဒီဘက်မှာရှာရှာပပဖြစ်စဉ်သုံးခုကိုစောင့်ခြင်းပေးနေပါတယ်အမေရိကန်နဲ့ကနေဒါနိုင်ငံအနောက်ပိုင်းတဝက်လောက်အထိဟာဘုဒ္ဓဟူးနေ့မနက်စောပိုင်းကစပြီးလာကျက်တာကိုထင်းထင်းရှားရှားမြင်တွေ့ရမှာဖြစ်ပြီးပစိဖိတ်ကနေအာရှအထိဘုဒ္ဓဟူးနေ့ညကနေကျတာပရီနေ့အထိထင်းထင်းရှားရှားမြင်တွေ့ရမှာဖြစ်ပါတယ် For the moon it's not only going to be changing color but it's also going to be changing temperature လာဟာအရောင်ပြောင်းသွားရုံမှာမကပဲအပူချိန်မှာပြောင်းသွားမှာပါမိဖို့တဲ့ကနေရေခဲတက်တာတွေရောက်သွားတယ်လို့လာဟာဓာတ်ရိုက်နေအောင်အောက်ကနေရုပ်ကြီးဆိုလိုပဲကမ္ဘာအရေထက်ကိုချက်ချင်းဝင်ရောက်သွားမှာပါဒါကြောင့်အပူချိန်ပြောင်းလဲမှုတွေဖြစ်တာကိုကမ္ဘာကနေပဲဖြစ်ဖြစ်ဂျပန်လမ်းမှာရှိတဲ့အာကာသယာဉ်မကဖြစ်ဖြစ်တိုင်းတာလို့ရပါတယ်အပူချိန်ပြောင်းလဲမှုဖြစ်စေကြောင်းလမ်းမျက်နှာပြင်ပေါ်မှာရှိတဲ့အမှုန်ငယ်လေးတွေရဲ့အရွယ်စားနဲ့ပတ်သက်ပြီးအခုခုကိုသိရမှာဖြစ်ပါတယ်ဘာကြောင့်လဲဆိုတော့လဘမလင်းမရှိတာကြောင့်ရုပ်တရက်ချက်ချင်းအေးသွားစေပါတယ်။ဒါကြောင့်အပူချိန်ဟာမြန်မြန်ဆန်ဆန်ပြောင်းလဲသွားပြီးလမ်းမျက်နှာပြင်ပေါ်မှာရှိတဲ့အရာတွေကိုကြောင်မြန်ဟတ်မှာဖြစ်ပါတယ်။အပူချိန်ရုပ်တရက်ပြောင်းလဲမှုဖြစ်ခြင်းကိုကဘာပေါ်ကနေတိုင်းတာနိုင်ုံသာမကကဘာပလန်းမှာရှိတဲ့အာကာသယာဉ်တွေကနေတိုင်းတာနိုင်ပါတယ်။ဒါကြောင့်အပူချိန်ပြောင်းလဲမှုဟာလမ်းမျက်နှာပြင်ပေါ်မှာရှိတဲ့ပါတီကယ်အရွယ်စားလေးတွေနဲ့ပတ်သက်ပြီးပြောပြနိုင်မှာလည်းဖြစ်ပါတယ်။